ကျမတို့ရဲ့ အသက်တာထဲမှာ ဖယားသခင်က ကျမတို့ကို ခေါ်တော်သူဖြစ်တယ် တင်တို့က ငါ့ကို ရွေးကောက်တာ မဟုတ်ဘူးတဲ့ ငါက တင်တို့ကို ရွေးကောက်တယ် လို့ ဖယားသခင်က ပြောတယ် ကျမတို့ကို ဖယားသခင်က ရွေးကောက်ပြီးတော့ သူ့ရဲ့ကြီးမားတဲ့ အမှုတွေကို ပြုဖို့ရန်အတွက် ခေါ်ထားတာဖြစ်တယ် ဒါပေမဲ့ ကျမတို့ရဲ့ အသက်တာထဲမှာ တခါတရံမှာ ကိုကို ငါ ဘာမှ မဟုတ်တဲ့ လူတယောက်ပါလို့ မြင်တဲ့ အချိန်တွေ ရှိတတ်ကြပါတယ် ကိုကို ထူးကြတယ်လို့ မမြင်တဲ့ အချိန်တွေ ရှိတယ် ချိုးလူတွေတော်တော်များများလဲကိုကိုဘာမှထူးခြားတဲ့လူတယောက်လိုမျိုးစကားပြောတဲ့အရာကိုမကြားဘူးဖြစ်တဲ့အတွက်ကြောင့်မို့လို့ဖယားသခင်ကကိုကိုထူးခြားစွာအသုံးပြုမယ်လို့ပြောလာတဲ့အခါမှာယုံကြည်ဖို့ရန်အတွက်အရင်ပဲခက်ခဲတာဖြစ်တယ်နေ့စဉ်လုပ်ရတဲ့အလုပ်တွေကဘာမှမထူးခြားတဲ့အလုပ်တွေနေ့စဉ်ပြောနေရတဲ့စကားတွေကလည်းဒီစကားတွေပဲနော်နေ့စဉ်တိုင်းမှာတွေ့နေရတဲ့သူတွေကလည်းဘာမှထူးထူးခြားခြားမရှိ
tare suraga, yongjibo yandra, kekere kesa to kupchele melo, jama anine, timare. Ero, jamaru chansa at himale, ludia shibare. Tunamega moshe lukore, moshega, tuo payat kinga, Egypt nangaye, minda dea unine, tubuaye asama, sap you kind be me. Tua tu e lumure dra. Tuye lu pite itrela lure hebe lure dwa a yen say archire duty out pite. Dajamolo tuga e lure dwa no ego to lute yaku talai mire. A lunyan sere at wajam to talai a kama. Tu tenaro itrela lurea tugu tujare lutea or dilua paya cotare lubelu. Tugu piola li melu to tenhara. Tu de gerano paya kinga mumuiking rega. Prophet Future Idrila Lurisima, she be da pite. Yerega yare dutia got the no kate and lame. Eripin, di Prophet Future ga, paro cora and lebe tide. Yerega ni lare lutiaga. Tu ye, payari o saint call lame. Along the eta, Egypt, payari ga, amuse on pite. Ne paya la payatra, she the mea payari, mianzi o coque jara pite. Ame, edi yerega, lare duga. Tu ye, payari o saint call lame, sore. Prophet Pujaga, Ego to Shimbian, Tibida Pite, Idrela Lurele Tibida, Moshe, Yerea Lare, to a Nemegua, Yerega Yado, Duro, Rebe Yara Pite, Moshe is Red Mea, and to Tenara, to a two jar and lute out, no two go, to a lure car, lekan no ma pelo, to tene a chema, and a lurea to Babio Leso. Mingo main partenile, no, Marogole, Menironga me, Ego to Lugo Tadalo, Tapo Yandra, Sinsadla. So, we go, pom can a zaga, to go matime in pure zaga, go pyojin, moshe kaya. Tane tu, ego do ye, beye, taro, teo, and nene, kojin, kayare, a pikani biro, topi doabiro, midram bima, ni lazy, doabiro nila ya. Da tu a tua, midram jiha, chow tu ya, galabe, pite. Any midram jirema, baba, tu chare logo do malo yabu, ni lazy, lolo. ตัวเจ้าเนี่ยอลกก็ไปตุเลุยาตะนี้อ่ะเป็นเปล่าอ่ะมั้ยสวยพยาธิกินน่ะตู้ก็อะต้องไม่ปิ่วรอบูพยาธิกินน่ะตู้ก็ซาวเซนตะคู่มาตินท่าได้ซาอုတ်เตลุเว้เนาะทีนี้มาเว้ท้าไล่ไปงาอะต้องไม่วินเนาะเนี่ยลูเตี่ยวบาล่ะลูกตู้ก็ตู้ทินเสียอาจารย์ชื่อล่ะဖြစ်တယ်ဒါပေမဲ့ဖยาธิกินရဲ့ အခြေအနေတွေဘာမှမထူးခြားတဲ့ပတ်ဝန်းကျင်ကြီးတွေမှာဘာမှမထူးခြားတဲ့လူတွေနဲ့မောရှေဆိုရင်တိုးတွေပဲရှေသူ့အနာမှာလူတော်မရှိဘူးเนาะဒီအခြေအနေတွေကနေပြီးတော့ထူးခြားတဲ့အရာတွေဖြစ်လာနိုင်မလားငါ့အပေါ်မှာဖျားခင်ခေါ်ကိုခေါ်ထားရလားဖျားခင်ငါ့ကိုဘယ်လိုလုပ်ဖို့ခေါ်ထားတာလဲဖျားခင်ငါ့ကိုဘာတွေပြုတ်ဖို့ရန်အတွက်စေလွတ်တာလဲစားရဲမိကုန်းနေမိတ်ဆွေတို့တယောက်ချင်းစီထဲမှာဒီနေ့
mai sui ko di ni kho ni de mo she ko phaya thakin ga te ye ma tu to chao ni yin ne tu taung ta khu ko tu yauk twar de a ni ma tu to chao ni yin ne mo she so pi lo kho re atan ko tu mi laung ni de chhom bo the ga ni tu cha ya de phaya thakin ga mi laung ne chhom bo ha nia dai ma ma phit paw ba bu mi laung ne chhom bo ga phaya thakin ye namai lakkhana phit de phaya thakin ye two jars of more shago, and in it, cojim pitted. In my piat king, a miss will tear chinsy dango. Do ye yam out on it? Do ye no gabat on it? Two jars of mace wego, corny da pitted.
Hote, Pawin Jinji Maro Bama Tujamu Mashiwe me Payaya Nyamau Dore Maro Tujamu Shine. Nizana Matin Twala Low Share and Lok Long An Queen Temaro Bama Matucha the Lobe Dilure Betweenare Di Aloko Beng Alone Yare Pip Gong Pipe me Payaya Nyamau Doga Ari Niama Nia Yulare Kama Mesu Etadarima Tujari Yari Psila Nine Abjede. Ame Tajamujima Abe Jine Koye Nizan Lone Yare Long Anigo Atimativane. Any a terrier malapiak and lie out, be a twig canine is row. This is chine. A piak alumutu or la twig be a moshe, moshe, so be row. Do go core. Miss we send that jiba. A genius son of piat king a moshe go. Tide, sorry, a yaga. But love down my genia de a queen yele. Hallelujah. Did it jamari at the dad him ali. Piat king at jamaro go. Name nid the gua. Dido piat king pite. To her all knowing God. A ya cut thing with tibido. Jamari, Namego Billy TV. Jamaru ye anagago. Can't quit it. Do pity. A misery at the dawly. Payagan theatre. Misery Namene tibido. Misery anagama barry low yam lace reago. Quake can it do a payad came pity. Amen. Hallelujah. Moshe to go to Bama Mahodo Blue Tinet Chima. A genius son of Payaga. Do get Namego TV. Tugu la core. Then it may swear, Pama Mahoto Bulu tene a chamber. Payaga may swear, Namego tibido, may swear tango tete mamma, lie out bido, called me, Payad Kim Pite. Hallelujah. A payad get to ne elumu tweet a kama, two babio the lazy, tremia can ye tho, and a quenema, Jamaro a duga pajia. Tara Piagale, Ego do Pina Shido, Nai Ludo, Kanya, the Nienze Jingu, Nasse Mingabi, Thoro was say kind of the Kinoja, Thoro Nitano Atangule, Najagabi, Thoro Najijin Wedanago, Nati, Payakinga, Ego do Pima Shire, Itrila Lure, Kakajin, Pimanjin, Say Jingo, Tire Lupure. Ame, a Dijanzaga. Payad king a thijin with Jamaru Mia. Moshego, Nemenego to go up payak and theatre. Moshega, payad the king and now gemma. Gate me a yard to a jote me pinsin jin kangeado dupite. Payad theatre di dube pite. Payad the king a thing was rich here a kama. Do theatre. Then ha a song di dang out to ye a mugo. Low sound made to pite so I could pay out can theatre. Hallelujah. And it been pay out king up. Did he gabama pipia need it? A chain needed it. Along with it. Theo do pite. Need to cut him a jamaro. Ha pay out game. Daripin it. I'm a theula. General Yamanangama covid. My pila corom theula. Malaysia Nangama Saba Sarawama. Dilomu Dilomu Pinia corom theula. Jamaro pay out game. Matide do. General Nayoga Pinia corom theula. General Mitazu Dokaya Nira coro matheula. General Pesam Mashira corom matheula. Sadabi Jamaro paya the kingu. Payaga tiba mala, sore, so ye murin a shini jar. Nidino go back to watch Maru's Gabio near Pit. Payaki tide. Payaki loca ma pipia nide. A yari along with tido do pite. Eri to Padugo say loyamale suragule. Tido do pite. All knowing God pite. Hallelujah. Amen. Erjamaru salabiro jamaru ji a kama. No, nge, shima, turogo, egodu bi, egodu luro lama ke, noye, kananilu, hirilu, amorilu, ferezilu, hiwilu, yevudi luro nea. No nebiai sita do pido posam jenga, nga sin labi. Tinia matai se winzabu gaune ya, nga sin labi, so reza galome pire. Payad ken korai, a chishu, chuabi. Payad korai, lure, a terema, a low, low po ya, a dua. Sin lobby. Amen. A melum you sin lare a kama. Payang a tutti out there a lolo maro mahobu. Tune a tutu a lolo me. Moshego la corre. Jamarali payaking will suit down at a coro, sintapa. Genoro lumiorego a chishu juaba. Genoro mitazu a chishu juaba. Genoro at the tau a chishu juaba. Payang a bearing a sin lobby. Amen. A sin lare kama. I dear lum lobu. Mane a tu a lolo me. Singunga kore. Moshe ule di daime payat campioni rapide. Ajamulo tomorrow, ange go yau de kama. Ye kurinle, idrela, amuta rung with jido da dingatan to tewe. Turogo eguru luro di nyenzeje amugole, ngam yeyabi. Toja, ye kutualo, tendi nga ilu idrela, amuta rogo eguru pima no sami ejam. Tengo parobi in tando, nga se lumi hum me no mui. Amen. Her payad gam moshe ubiore. Nga sin labi,
ငါမြင်ပြီငါတိတယ်အဲ့ဒီအတွက်ကြောင့်မင်းတို့ငါစေလွတ်တယ်အိုးကိုရောကိုရောမြင်တယ်ကိုရောတိတယ်ဆိုရင်ဘာကြောင့်ကိုရောပဲမလုပ်တာလေလို့ကျမတို့ကမေးခွန်းထုတ်เสียအကြောင်းရှိရယ်ဖရာခင်ကမြေကြီးမှာအလုပ်လုပ်တဲ့အခါမှာသူနဲ့အတူတူအလုပ်လုပ်မဲ့တင့်ကိုခေါ်နေတာဖြစ်တယ်အမောရှိကိုဖရာခင်ကပါရောဘယင်ထံကိုစေလွတ်တယ်ဒီစကားကိုကြားရတဲ့အခါမောရှိဝမ်းမြောက်မယ်လို့ထင်လားမဝမ်းမြောက်ဘူးဖြစ်တယ်မောရှိကချက်ချင်းဆိုသလိုတုံလောက်သွားတယ်သူ့ရဲ့အထဲထဲမှာဖယားခင်အတွက်မေခွန်းနဲ့အများကြီးပေါ်လာတယ်ဖယားခင်ပြောတယ်ကိုရောကိုရောခဏနေခဏနေကိုရောခုနဘာပြောလိုက်တာဘာပြောလိုက်တာဣသရေလလူတွေကိုအေဂုတုဘီကနေကယ်ထုတ်မယ်ဟုတ်လားအဲ့ဒီအတွက်ဖာရိုစီကိုကျွန်တော်စေလွတ်မယ်ဟုတ်လားကိုရောလူမားနေပြီထင်တယ်အေဂုတုပြာနေဣသရေလလူတွေကိုကယ်နှုတ်ဖို့ဆိုတာမဖြစ်နိုင်တဲ့ကိစ္စကြီးဖြစ်တယ်။ဒီကိစ္စကိုမောရှေကောင်းကောင်းသိတယ်။ဘာဖြစ်လို့လဲဆိုတော့ तू ဖာရောဘုရင်နဲ့နှစ်40အတူတူနေလာတာ။ဖာရောဘုရင်ကဘလောက်ကောင်းမာတဲ့ရှင်ဘုရင်လဲ။ဘလောက်မောက်မာပြီးမာနကြီးပြီးတော့ရစ်စက်ကြမ်းကြုတ်လဲဆိုတာ तू အသိဆုံးဖြစ်တဲ့ဣသရေလလူတွေကိုခက်ခဲပင်ပန်းဆင်းရဲစွာညှင်းဆဲတာကို तू မြင်ခဲ့ရတာ။ဒါကြောင့် तू တော့မခံနိုင်လို့လူတယောက်တတ်ခဲ့သေးတာ။အဲ့တော့ဒီပါရောဘင်းကဘလောက်တောင်ရက်ဆက်ကြမ်းကြုတ်လဲဆိုသူကောင်းကောင်းသိကိုရောအချားရှင်ဘရင်စီကနေကဲနှုတ်ရင်တောင်မှဖြစ်ကောင်းဖြစ်နိုင်သေးတယ်အဲပါရောဘင်းမဖြစ်နိုင်ဘူးသူအကြီးမားတဲ့အင်ပါယာကြီးကိုထူထောင်နေတဲ့သူဖြစ်တယ်တကယ်ကိုနှလုံးသားကခိုင်မာတဲ့သူတယောက်ဖြစ်တယ်ဆိုတာမောရှိကောင်းကောင်းသိတယ်ဒါနဲ့မောရှိရပြောတယ်ကိုရောမဖြစ်နိုင်ကျွန်တော်ကလည်းပါရောသဘောကျတဲ့လူမဟုတ်ကျွန်တော်သွားပြီးတွေ့ဖာရောကလွတ်မှာမဟုတ်ဘူးကျွန်တော်ကတော့ဖမ်းကျင်နေတာ तू ကလူတွေတတ်ဖို့တော့မှကျွန်တော်ကိုဆေးလွတ်ထားတာကျွန်တော်ပြန်သွားမယ်ဆိုရင်ကျွန်တော်စကားကိုနားထောင်ပြီးအตาတကြီးတော့ဣသရေလလူတွေကိုလွတ်မှာမဟုတ်ဘူးအဲ့ဒီပြင်ကိုရောတိတဲ့အတိုင်းပဲကိုရောဣသရေလလူတွေကလည်းကဘာပေါ်မှာခေါင်းအမာဆုံးသောသူတွေဖြစ်တယ်ကျွန်တာဖြစ်နေတာအယံမာနကြီးတာကျွန်တော်တော့မှရဲရဲဆက်ဆက်ပြန်ပြောတာကျွန်တော်တို့ဘက်ကနေမတည့်ရပေးတဲ့အချိန်မှတော့မှကျွန်တော်ကိုညင်းပေကြတာအခုလိုမျိုးအချိန်မှဘာမှမဟုတ်တော့တဲ့အချိန်အသက်ကလည်းကြီးပြီးတော့ခွန်အားလည်းမရှိတော့တဲ့အချိန်မှပြန်သွားရင်ဒီလိုရကျွန်တော်လက်ခံမှမဟုတ်ဘူးဆိုတာကျွန်တော်သိတယ်မောရှိရဲ့အထဲထဲမှာမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတော့အချောင်းပြချက်တွေမေးခွန်းနေအများကြီးဖရာသခင်ကိုမေးတာဖြစ်တယ်ဒီတစ်ခါတည်းမှာလဲကျမတို့လည်းအဲ့လိုမျိုးဖြစ်နေတတ်တယ်ဒါတော့အကြီးမြတ်ဆုံးသောဖခင်ကကိုယ့်ကိုနာမည်နဲ့ခေါ်ပြီးတော့နာမည်လက္ခဏာမီးလောင်နဲ့ခြုံပုတ်နဲ့လာပြီးတော့အတွေ့ခံတာတောင်မှကျမတို့ကဖခင်ကိုကိုရောကျွန်တော်ကိုသုံးဖို့တော့မဖြစ်နိုင်ဘူးအခုလိုမျိုးအခြေအနေမှာဖခင်နဲ့တူတူကျွန်တော်အလုပ်လုပ်ဖို့ကိုရောရဲ့လူတွေကိုကယ်နှုတ်ဖို့ဆိုရဲရမဖြစ်နိုင်ဘူးဆိုတော့အတွေ့ခေါ်ကျမတို့မှာမောရှိလိုပဲရှိတတ်ကြတာဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာဘုရားသခင်ကမောရှိကိုဗာပြန်ပြောလေဘုရားသခင်မောရှိကိုပြောတယ်ငါတင်တဲ့အတူရှိမယ်ပြောပါဦးငါတင်တဲ့အတူရှိမယ်အာမင်ဘုရားသခင်ကကျမတို့ရဲ့ကြောက်လန့်ခြင်းတွေထဲမှာကျမတို့ရဲ့စိုးရိမ်ခြင်းတွေကျမတို့ရဲ့မဖြစ်နိုင်ဘူးလို့ပြောတဲ့အချိန်နေမှာကျမတို့ကိုသူပြန်ဖြေမယ့်အဖြစ်ကငါတင်တဲ့အတူတူရှိမယ်ဖရားရဲ့အတူရှိခြင်းကလုံလောက်တယ်။အဲ့နဲ့မောရှိကဖရားကိုပြန်ပြောတယ်။ကိုရောအကယ်လို့ဣသရေလလူတွေကကျွန်တော်ကိုမေးမယ်။မင်းကိုငါတို့စီဆွေလွတ်တဲ့ဖရားကဘသူလဲ။ကျွန်တော်ကိုမေးမယ်ဆိုရင်ကျွန်တော်ဘလို့ပြန်ဖြေရမှာလဲ။တနည်းအားဖြင့်ပြောမယ်ဆိုမောရှိကဖရားသခင်ဘသူလဲဆိုတာသူကောင်းကောင်းမသိဘူးဖြစ်တယ်။ဖရားနေတော့မှ तू ကအနီးကသွားလာခေခြင်းအသက်တာไม่ใช่ว่าซะจมารู้見တွေ့ရတယ်ဖရာသခင်နာမဘာလို့လဲဆိုတော့ तू မသိအဲ့ဒီပြင်ဖရာသခင်ဟာဒီလူတွေเนี่ยတွေ့တဲ့အခါမှာလဲဖရာလူတယောက်အနေနဲ့သူ့ကိုလူတွေကလက်ခံဗမလားဆိုရေးစိုးရိမ်မှုတွေ့ရအแทးမှာအပြည့်ရှိဖရာလူရေပရောဟိတ်တယောက်လည်းမဟုတ်ဘူး तू ကဖရာလူအနေနဲ့လဲဖရာသခင်ကအေဂုတုပြီမှာ तू နေတော့ကလူတွေရှိမှာထုတ်ဖို့ပြခဲ့တဲ့လူတယောက်လည်းမဟုတ်ဖះလူတယောက်နေနေလူတွေလက်ခံဖို့ဆိုတာမဖြစ်နိုင်ဘူးကိုရောနာမဘာလို့လဲလို့ကျွန်တော်မင်းရင်ကျွန်တော်လည်းပြန်ပြောတတ်မှာမဟုတ်ဘူးဖះကို तू မင်းအဲ့ဒီခါမှာဖះသခင်ကသူ့ကိုဗာပြန်ဖြေလေးဆိုရင်ကျမတို့အငယ်14မှာကြည်အောင်
Payad Kingale, Nap shit the attai, Nap shit eat who ye lagang, Nap shit the who amishido do the Tingo Nago teno shiado, say lotto movie who Idrela and Yotaru a piampiolo who ye lagang, Moshe a maino movie. Amen. Ero Payad can papian biole solution. How de Moshe? A cool tema. Minko men or say charmu machibu. Nabadu lace while mimetibu. Damedini meo, nye namego, nabia, nabio piave. Nye namia, nab shitty die, nab shitty. Nab shitty voodo payaga, mingo, say lode. Ba, goro, goro in namia. I am, nab shitty. A day bay a bale. Jamaru di a day bay, bambiro jamaru. Hebe ye, no, three ye, jury ye. A day bay, a nap point at jamma, jamaru bian chichi, a kama. Nga pieti a dai nga pieti sura. Payat kinga. I am all sufficient. A day bay yara piete. I am all sufficient. I am self existing. I am all present. A day bay yara. Bianbido a nap point at kama. I am all sufficient. Then you have a bimzo. Nga go ha go long lao de payat kim piete. Hallelujah. Payad kinga. Tu go ranga bini long laude payapsede. Payad ginga loga di mabama malu a pupide. Payad ginga loga di the kulongo pansin tado payapsede. But do the ute yaw a kunima malu a poo. Do sada border let the zondiaga to go chapezi amlobu. Do taupo yendrele but the zondiaga to go ye bezi amlobu. Do pio shumo yendrele the zondiaga to go pio bezi amlobu. Do lo a de a yat cuckoo dole, the zone diao sima toa bido a cuny down the am lo pide. Do ha all sufficient, self sufficient pide. A ya cutting a toy a terema, long lovelier, shido paya pide. I am self sufficient. Payadka nga pit di so res the gama. A ya cutting babby, nga di a ya cutting me pide. I am self-existent. Self-existence. Nga nga go rai min piti do paya piti. Paya ke nga. Da zong diya panzin lo pila ra ma ho. Cha do paya ri ga. Panzin jin khan ya ri ato jang. Pila vi me. Paya ri ga yi paya piti. Tawra paya ga ro. Nga piti so re. Nama ga ro. Tu go be du ga ma panzin lo ma ho bu piti. Tu ha. Do go and pity me, Jim Pippi. Do what a sonnet, a song pity. A chainy alum honey, do jam with pity, laddie. Do ha, lure ye. Pans in ginger, lure pulo chinja, pillado payamo. And it was on do ha, alo, jeez only. Moshe, payang and papio genalizro. Moshe. Nga pity, so they nye na mago. It rela lure go pio piaba. Throw a tizeba. Nasore duha. A ya cut the impi zone. Throw low at it. Eguru pigan in lumia poya and rale. Nye at him up di zone. Throw go non in piae seed a can of you on a posam boya at rale. Nye at him a ya alum pi zone. The gave a hobare. Payak ya mosheo. It rela lureo ke no kine a kama. Do go dime a lolo kera pite. Namela cana say gulo de. Now so namela canaha. Itrila lureo, cano poyandra, ego do pimashe, ta ure a longo peat king at talide. Eri kama ve paroha. Nam daya piro, tu e lurigo say luta pide. Itrila lurigo say luta. Mahoin to malupusa peat in tea. Name eri kama peag and palole. Itrila lure ta the midi uro, mate songs e poyandra, to the nego. ตะไคมี้တော့ไอ้ตู้ตะไงไอ้ตวยကိုตรุ่ยไอ้ดการิมาตုတ်ลิ้งยาเอลุตုတ်ลิ้งเนี่ยอาคามาอิตรีลาลูรีเยตาตะมีดิกาไม่ส่งชုံยาพยาธิคินก็เกณฑ์นုတ်တဲ့အခါမှာသူကိုယ်တိုင်ရဲ့တကူးနဲ့เกณฑ์နှုတ်တယ်အတိုးတငယ်ဆိုဘသူ့ကိုပုံဆောင်လဲယေရှုခရစ်တော်ကိုပုံဆောင်လဲယေရှုခရစ်တော်ရဲ့အသွေးတော်ကပဲကျမတို့ကိုเกณฑ์နှုတ်နိုင်တာဖြစ်တယ်သူကိုယ်တိုင်ပဲကျမတို့ကိုလဲတေးခြင်းငရဲတ
sufficient God ဖြစ်တယ်။ဒီပြင်ဣသရေလလူတွေကိုခဏပြေခေါ်သွားတဲ့ခါမှလည်းလမ်းမှာသူတို့စားကြမရှိတဲ့ခါမှကောင်းငင်ကနေမာနမုတ်ကိုချပေးတယ်။
ဖယားကကိုယ်တိုင်ထောက်ပံ့တာဘယ်သူတဦးတယောက်ကမှစိုက်ပျိုးလို့စားရတဲ့အရာမဟုတ်ဖယားကကိုယ်တိုင်ထောက်ပံ့တဲ့အစားစာဖြစ်တယ်အဲ့ဒီပြအဲ့ဒီအစားစာဘသူ့ကိုပုံဆောင်လဲယေရှုခရစ်တော်ကိုပုံဆောင်တယ်ညီကောင်မတို့ကျမတို့သိလားကျမတို့ရဲ့အသက်တာထဲမှာလေဖယားသခင်ကကျမတို့အားလုံးပေးတော်သူဖြစ်တယ်ထာဝရသက်ကိုလည်းသူပဲပေးတယ်နေ့စဉ်စားစရာတွေသူပဲပေးတယ်နေ့တိုင်းမှာကျမတို့စားလို့ပို့တဲ့နှုတ်ကပတ်တော်ကိုလည်းသူကိုယ်တိုင်ချပေးတာဖြစ်တယ်ယေရှုခရစ်တော်အားဖြင့်ကျမတို့ရဲ့အသက်တာမှာအသက်မုန်ကိုနေ့တိုင်းမှာပေးနေတဲ့ဖခင်ဖြစ်တယ်။ hallelujah အာမင် all sufficient god အဲ့ဒီပြင်ဖခင်ကဒီနေ့ तू ကိုယ်တိုင်အလုပ်လုပ်တဲ့ဖခင်ဖြစ်တယ်။တစုံတယောက်ကိုပဲအလုပ်လုပ်ခိုင်းတာမဟုတ်။မိုးရှေကိုစေလွတ်ပေးမယ်။မိုးရှေပဲလုပ်ရတာမဟုတ်ပါဘူး။ဖခင်ကမိုးရှေနဲ့အတူတူအလုပ်လုပ်တာဖြစ်တယ်။မိုးရှေပြတဲ့နမိတ်လက္ခဏာတွေမိုးရှေလုပ်နိုင်လို့မဟုတ်ပါဘူး။ဖခင်ကတက်စွမ်းနိုင်တဲ့အတွက်ကြောင့်ဖခင်အလုပ်လုပ်တာဖြစ်တယ်။အာမင်ဟာလေလုယာအာမင်အဲ့ဒီပြဖရားက all presence god အမြဲတမ်းမှာသူ့ရဲ့လူတွေနဲ့အတူတူရှိပေးတဲ့ဖရားခင်ဖြစ်တယ်ဖရားခင်မိုးရှိလာတွေ့တဲ့အခါမှာဖရားခင်သိစေခြင်းနဲ့ငါတင်နဲ့အတူတူရှိမယ်ဖရားခင်သူတို့ဣသရေလလူခါနပြူခေါ်သွားတဲ့လမ်းမှာမိုးတိမ်အားဖြင့်တော့လောကမီးတိုင်အားဖြင့်တော့လောကအတူပါရှိပေးတယ်ဒီအရာပါလေဖရားရဲ့အတူပါရှိခြင်းမျက်မှောက်တော်ဖြစ်တယ်ဒီကျွန်တော်တို့ဖရားခင်ကသူစေလွတ်တဲ့အခါမှာကျမတို့ကိုသိစေချင်တယ်။သင်ဟာတယောက်ထဲလောရမှာမဟုတ်။အလဲအားလုံးပြည့်စုံတဲ့ဖခင်။သင်နဲ့အတူတူအမြဲရှိမဲ့ဖခင်။သင်တဲ့အတွက်အရာခတ်သိမ်းဖြစ်တဲ့ဖခင်ကသင်နဲ့အတူတူသွားမှာဖြစ်တယ်။ဒါပေမဲ့ဖခင်တကယ်အဲ့လိုပြောပေမဲ့မိုးရှေယုံလား။မယုံပါဘူး။မိုးရှေဒီအရာကိုလုပ်ဖို့ရန်အတွက်လက်ခံလား။လက်မခံပါဘူး။ဖခင်တကယ်သူပြန်ပြောတယ်နော်အငယ်ထွက်မြောက်အခန်းကြီး၄ရောက်တဲ့အခါမှာအခန်းကြီး၄အငယ်၁မှာမိုးရှေကလည်းထိုသူတို့သည်အကျွန်ုပ်ကိုမယုံအကျွန်ုပ်စကားနားမထောင်ပဲနေ၍ထာဝရဘုရားသည်တင့်အားထင်ရှားတော်မမူဟုဆိုကြပါလိမ့်မည်ဟုပြန်လျှောက်လေ၏ဘုရားခင်ပြန်ပြောတယ်ကိုရောဣသရေလလူတွေကျွန်တော်ယုံမှာမဟုတ်ဘူးဘုရားခင်ကျွန်တော်ကိုလာပြီးထင်ရှားတယ်ဆိုတာကိုလည်းယုံမှာမဟုတ်ဘူးသူ့ရဲ့အထဲထဲမှာဖယားသခင်ဟာသူ့ကိုထင်ရှားတယ်ဆိုရဲလူတွေလက်ခံမှာမဟုတ်လောက်ဘူးဆိုတဲ့တွေ့ဝေခြင်းတွေကနေရာယူနေတယ်တခါတည်းမှာတော့ဖယားခင်တင့်ကိုလာပြီးထင်ရှားတယ်ဖယားခင်တင့်ကိုလာပြီးစကားပြောတယ်ဒါပေမဲ့ဖယားသခင်ကိုကြောက်ရမယ်ဆိုတာကျမတို့ကလူတွေကိုပူကြောက်နေလူတွေလက်ခံမှာမဟုတ်လောက်ဘူးဆိုတဲ့အတွေးခေါ်တွေကကျမတို့လွှမ်းမိုးနေဒီဟာရဲ့နှမျိုးပြောစရာကောင်းတဲ့ကိစ္စပဲဖြစ်တယ်လူတွေတော်တော်များများကအခြားသောသူတွေကိုကြောက်ပြီးတော့သက်ရှင်နေကြတယ်အဲ့တော့ဘုရားကသူဒီလိုပြောတဲ့အခါမှာမောရှေကိုပြန်ပြောတယ်။အငင်းနှစ်မှာသာရဘုရားကလည်းတင်းဤလက်၌အဘေယာရှိသည်နှင့်ဟုမေးလျင်လန်လန်ရှိပါ၏ဟုရှောက်။မြေပေါ်မှာပြစ်ချလို့ဟုမိန်တော်မူသည့်အတိုင်းပြစ်ချသဖြင့်လန်လန်သည်မွေဖြစ်၍မောရှေသည်သူ့ရှေ့မှာပြေးလေ။သာရဘုရားကလည်းတင်းလက်ကိုဆက်၍သူ့အမီးကိုကင်ဖန်းလို့ဟုမိန်တော်မူသည့်အတိုင်းမောရှေသည်လက်ကိုဆန့်၍ဖမ်းမိသဖြင့်သူ့လက်၌လန်လန်ပြန်ဖြစ်လေ။အဲ့ဒီမှာဘာပြောလဲဆိုရင်ဘုရားကโอเคအကယ်လို့မင်းကိုတို့မယုံဘူးဆိုရင်ငါတို့ရဲ့ရှိမှာမင်းကငါရဲ့လူဖြစ်ကြောင်းကိုအနမိတ်လက္ခဏာပြအဲ့တော့မင်းကငါရဲ့လူဖြစ်ကြောင်းကဘယ်လိုနမိတ်လက္ခဏာပြမလဲဆိုရင်မင်းလက်ထဲမှာဘာရှိလဲအမိုးရှယ်ပြကျွန်တော်လက်ထဲမှာလှန်တန်းရှိပါတယ်သိုးရင်းနေရသိုးရင်းကိုထိန်းတဲ့အခါမှာသိုးထိန်းတဲ့လှန်တန်းပေါ့နော်တောင်ဝေးလို့လည်းခေါ်တယ်အဲ့တော့ဒီလက်နံကို तू ကဘာလုပ်လိုက်လဲဆိုရင်ညီပြမောမှာကြည့်ချလိုက်တယ်အဲ့တော့ဒီမှာဗာမြင်ရလဲဆိုဖယားခင်ကမိုးရှေကိုသူ့လက်ထဲမှာဗာရှိလဲဆိုရဲရအရင်ဆုံးမေးတယ်ဖယားကကျမတို့သုံးတဲ့အခါမှာဖယားခင်ကျမတို့ရဲ့လက်ထဲမှာဗာရှိတယ်လေအဲ့ဒီရှိတဲ့အရာကိုသူ့ရဲ့ဘုံတော်အတွက်သူ့ဘုံပြတ်ဖို့ရအတွက်အသုံးတော်ခံစီချင်တာဖြစ်တယ်လူတွေတော်တော်များများကိုတော့ကျွန်တော်မှာဟိုဟာမရှိလို့ဒီဟာမရှိလို့ခဏနေပါဦးကျွန်တော်မသုံးပါသေးနဲ့ဦးကျွန်တော်မဖြစ်နိုင်ဘူးထင်တယ်ဒီဆရာလေးလို့ကျွန်တော်လုံနိုင်မှာမဟုတ်ဘူးဒီလိုသထဲလေးလို့ကျွန်တော်လုံနိုင်မှာမဟုတ်ဘူးဆိုတော့ကိုယ့်ကိုယ်ကိုအားငယ်မှုတွေနဲ့လူတွေလည်းကျွန်တော်လက်ခံမှာမဟုတ်ဘူးဆိုတော့စိုးရိမ်မှုတွေနဲ့ဘာမှမလုပ်ဖ ೇನೆ နေနေကြတာဖြစ်တယ်မောရှေလည်းဒီလိုပဲစဉ်းစားတယ်ကျွန်တော်တို့ယုံမှာမဟုတ်ဘူးဆိုပြီးတော့စိတ်တကြနေအဖေရခင်သူ့တောင်းတယ်တဲ့ရဲ့လက်ထဲမှာဘာရှိလဲအဲ့ဒီရှိတဲ့အရာကိုငါခိုင်းတဲ့အတိုင်းလုပ်လိုက်ပါဖခင်ခိုင်းတဲ့မြေပြင်ပေါ်ပြစ်ချလိုက်လို့ပြောတဲ့အခါမောရှင်မြေပြင်ပေါ်ကိုပြစ်ချလိုက်တယ်။တဲ့လက်ထဲမှာရှိတဲ့အရာကိုဖခင်ခိုင်းတဲ့အတိုင်းလုပ်လိုက်ရင်ကြီးမားတဲ့နမိတ်လက္ခဏာကြီးဖြစ်လာလိမ့်မယ်။ဘာဖြစ်သွားလဲ
အဲ့ဒီတောင်ဝေးအဲ့ဒီလန်နန်ကနေမွေဖြစ်သွားတယ်မွေဆိုတဲ့အရာက dangerous animal ဖြစ်တယ်အနေများတဲ့သရိုက်ဆန်ဖြစ်တယ်တောင်ဝေးတစ်ခုကနေဒီလိုမျိုးအစိတ်ပြင်းထန်တဲ့သရိုက်ဆန်တစ်ခုဖြစ်လာဖို့ဆိုတာမဖြစ်နိုင်တဲ့အရာပါဒါဟာနမိတ်လက္ခဏာဒီတဲ့အတ္တတာထဲမှာလေဖရာသခင်ဟာတင့်လက်ထဲမှာရှိရဲ့အရာကိုသူပြောတဲ့အတိုင်းလုပ်လို့ရှင်တကယ်ကိုအဲ့လူသားတွေများစွာအတွက်ဖရာသခင်ရဲ့နိုင်ငံတော်အတွက်ကြီးမားတဲ့အမှုတွေကိုပြုနိုင်တဲ့အရာဖြစ်လာလိမ့်မယ်အဲ့တော့သူချလိုက်တဲ့အခါမွေးဖြစ်တဲ့အခါမောရှေအရင်ကြောက်ပြီးတော့ပြေးတယ်တဲ့နော်မောရှေလည်းကြောက်တာမဟုတ်နော်ဒီထဲမှာလည်းကြည်နေတဲ့သူတွေတော်တော်များများလေမွေးဆိုရင်ကြောက်တတ်ကြတာကြီးပဲဖြစ်တယ်အဲ့တော့မောရှေလည်းကြောက်ပြီးတော့ပြေးတယ်အဲ့တော့မောရှေဖရာသခင်ပြောအိုးဟိုလာဟိုလာเนาะခဏနေအောင်ခဏနေအောင်เนาะမင်းတို့မင်းကိုပြေးဖို့ရတော့ငါအလိုရှိရမဟုတ်ဘူးအဲ့ဒီမွေကိုပြန်ပြီးတော့ဖမ်းတယ်ဒါလွေတဲ့ကိစ္စမဟုတ်မွေကိုညင်တဲ့ခါပြေးတယ်ဆိုတော့တနည်းအားဖြင့်မောရှင်မွေကြောက်တဲ့သဘောမှရှိဒါပေမဲ့ तू ကြောက်တဲ့အရာကိုဖခင်ကသူ့ကိုလှုပ်ခိုင်းတယ်ပြန်ပြီးတော့ဖမ်းခိုင်းတယ်ဖမ်းတဲ့အခါမှလေတဲ့အမီးကနေဖမ်းရမယ်တဲ့မွေဖမ်းမှုတဲ့သူတွေဆိုသိတယ်မွေဖမ်းတဲ့အခါအမီးကနေဘယ်တော့မှမဖမ်းအောင်ဘာဖြစ်လို့ဆိုဖမ်းရင်မွေပြန်ပြီးတော့ကိုပေါက်နိုင်တယ်ခေါင်းကနေအဲ့တော့မွေဖမ်းတဲ့လူတွေကမွေရဲ့ခေါင်းနဲ့နီးတဲ့အပိုင်းကနေဖမ်းကြတယ်ဒါမှပဲသူကမလှုပ်တော့ဘဲနဲ့ငြိမ်သက်မှာဒါမှပြန်ကြိုက်လို့မရဘူးအဲ့တော့မောရှိကိုဖျားကန်စေခိုင်းတဲ့အခါမှာထူးဆန်းတဲ့နီလန်းဖြစ်တယ်မောရှိကြောက်တဲ့အရာမောရှိအတွက်တက်တောင်တက်တာမဖြစ်တဲ့နီလန်းဖြစ်တယ်မောရှိလည်းတိုးထဲမှာနေရဆိုမွေဘလို့ဖမ်းရလဲဆိုတော့ကောင်းကောင်းတော့သိပါတယ်အဲ့ဖျားကန်ပြောတယ်မင်းလုံနေကြနီလန်းနဲ့မလုံနဲ့ငါပြောတဲ့အတိုင်းလုပ်ဖះရခဲ့သူအမီးကနေမွေကိုဖမ်းခိုင်းတဲ့အခါမောရှိဖမ်းလိုက်တယ်အဲ့လိုဖမ်းလိုက်တဲ့အခါမွေကပြန်ပြီးသူ့ကိုပေါက်ဖို့နေနေသတမွေကချက်ချင်းဆိုသလိုတစ်သားချောင်းကြီးပြန်ဖြစ်သွားဝါဟာဟာအမင်းအဲ့တော့ဖះရရင်တော့ခိုင်းရင်လေမကြောက်ပါနဲ့အန်ဒီရများတဲ့အရာတွေကလှုပ်ရှားလို့မရတဲ့အရာတွေဖြစ်သွားနိုင်တယ်အာမင်ဟာလေလုယာဖယားသခင်ရဲ့အထေးလေးမှာအရာခတ်သိမ့်ဖြစ်ပြနိုင်တယ်နမိတ်လက္ခဏာတွေခတ်သိမ့်ဖြစ်ပြနိုင်တယ်ဒီနေ့အရေးကြီးတာကကျမတို့ကိုဖယားသခင်ခေါ်နေတယ်ဖယားခင်ကျမတို့ကိုခိုင်းနေတယ်အဲ့ဒီအရာကိုနားထောင်ခြင်းနဲ့လွတ်ဖို့ရန်အတွက်ဖြစ်တယ်ဖယားခင်မောရှိပြောတယ်ဒီနမိတ်လက္ခဏာကိုဣတရီလာလူတွေကိုပြရတယ်ဆိုရင်တို့ကတင့်ငါစီလွတ်တယ်ဆိုရဲရောယုံကြည်လိမ့်မယ်အကယ်လို့ဒီအောင်ပြပြီးတော့မှတို့မယုံသေးဘူးဆိုရင်ဘာလို့ခိုင်းလဲဆိုမောရှိမင်းလက်အခုမင်းမတောင်ဝင်းနဲ့ဘယ်လိုမျိုးမင်းလုပ်ရမလဲဆိုတာငါသင်ပေးပြီအကယ်လို့မင်းမဘာမှမရှိတော့ရင်တောင်ဝင်းရလွဲပြီးလဲမောရှေဘာမှမရှိဘူးလေနော်တိုးလာချောင်းနေဆိုတော့ဘာမှမပါလာအဲ့တော့မောရှေပြောတယ်ဘာမှမရှိရင်လဲကိစ္စမရှိဘူးမင်းရဲ့လက်ကိုမင်းရဲ့ရင်ခွေထဲကိုတွန်းလိုက်ပါတဲ့နော်မောရှေတို့ဝတ်ထားတဲ့ဝတ်ရုံတစ်ခုရှိမှာပေါ့အဲ့တော့အဲ့ဒီအရာကိုဖယ်ပြီးတော့ရင်ခွေထဲကိုတွင်းခိုင်းလိုက်တယ်အဲ့လိုမျိုးတွင်းပြီးတော့ဖယားကံပြောပြန်ထုတ်တယ်နော်ပြန်လဲထုတ်လဲထုတ်လာဘာဖြစ်သွားလဲလက်ကနူသွားတယ်မိုးပွင့်လို့ပဲဖြူပြီးတော့နူသွားတယ်ဟာမိုးရှင်အရင်လန့်သွားတယ်တဖက်ကံပြောတယ်မလန့်နဲ့ဟောအဲ့ဒီလက်ကိုပြန်ပြီးတော့အင်ဂျီလေးထဲဟောရင်ဝင်ထဲကိုပြန်ထဲသူထဲလိုက်ပြီးတော့ပြန်ထုတ်တဲ့အခါမှာတော့လက်ကပဂတိငုံမူလာအတိုင်းပြန်ဖြစ်နေဖယားကမိုးရှင်ဘာပြောရလဲသင်ဟာ transformation တွေကိုလုံးမဲ့သူဖြစ်တယ်အပြောင်းအလဲတွေကိုဖြစ်စီမဲ့သူဖြစ်တယ်။ဒါပေမဲ့အဲ့ဒီအပြောင်းလဲဖြစ်ဖို့ရန်အတွက်တင့်မှာဘာမှရှိစရာမလို့။ငါရဲ့တကိုးတော်နဲ့ငါရဲ့စကားတော်အဖြစ်ငါအလုံးလုံးမှဖြစ်တယ်။အာမင်။ဒီနေ့မိတ်ဆွေတင့်မှာဘာမှမရှိလို့စိတ်တကြနေလား။အယိချင်းတွေမရှိလို့ပညာတွေမရှိလို့တင့်မှာဥစ္စာတွေမရှိလို့ဒီအခွင့်အရေးတွေမရှိလို့စိတ်တကြနေလား။ဘုရားကံပြောတယ်။ဘာမှမရှိပေမဲ့ငါတင်တဲ့အတူရှိတဲ့အခါမှာနမိတ်လက္ခဏာတွေဖြစ်လာလိမ့်မယ်။အမေအဖေကငါမိုးရှိကိုသူ့မှာရှိတဲ့အရာနဲ့ပဲသုံးတယ်။ဖခင်ကကျမတို့မှာမရှိတဲ့အရာဘယ်တော့မှမတောင်းပါဘူး။အဲ့တော့သင်ကမရှိနေတဲ့အရာတွေအတွက်စိတ်တကြမှာမဟုတ်ဘဲနဲ့ရှိတဲ့အရာကိုဖခင်ကိုပေးဖို့ရန်အတွက်ဖြစ်တယ်။မိတ်ဆွေသိလားအဲ့ဒီတောင်ဝေးရလေဖခင်သခင်ရဲ့တောင်ဝေးဆိုပြီးတော့ကျမ်းစာထဲမှာမှတ်တမ်းတင်ခြင်းခံရတာဖြစ်တယ်။အကျမတို့ဖတ်ကြည့်မယ်ဆိုရင်မြင်ရတယ်နော်။ထွက်မြောက်အခန်းကြီး၄အငယ်၂၀မှာထိုခါမောရှိသည်မယားနှင့်သားနှစ်ယောက်တို့ကိုယူ၍မြို့ကိုစီးစေသဖြင့်ဘုရားခင်လှန်တော်ကိုဆွေးလျက်အေဂုရုပြည်သို့ပြန်လေ။ဒီဟာမောရှိကဘုရားရဲ့စကားကိုနားထောင်ပြီးတော့သူပြန်တဲ့အခါမှာအေဂုရုပြည်ကိုသူပြန်တဲ့အခါမှာမယားရဲ့သားနှစ်ယောက်ရဲ့အဲ့ဒီအပြင်ဘုရားသခင်ရဲ့
လန်နန်တော်လို့တုံးထားအရင်တော့ကတော့အဲ့ဒီလန်နန်တော်ကမောရှေရဲ့လန်နန်တော်ဖြစ်တယ်ဒါပေမဲ့ဖခင်ကျမ်းစာထဲမှာနာမည်ပြောင်းခါလိုက်တယ်မောရှေဒီကျမ်းစာကိုရေးတဲ့အခါမှာဒီလန်နန်ကိုမင်းရဲ့လန်နန်လို့မတုံးရတော့ဒီလန်နန်ဟာငါရဲ့လန်ဒန်ဖြစ်မယ်ဝေါးအကြီးမဆုံးလို့ဖခင်ရဲ့ပိုင်ဆိုင်သောအရာဖြစ်တယ်အားကြောင့်မို့လဲအဲ့လန်နန်နာမည်လက္ခဏာဖြစ်တာဘာရောဘီယွန်တော့တွေ့တဲ့အခါမှာအဲ့လန်နန်ချလိုက်တဲ့အခါမှာမွေထွက်လာတယ်အဲ့ဒီမွေကဘာရောရဲ့မွေတွေအကုန်လုံးကိုစားပလိုက်တယ်အဲ့ဒီလန်နန်ကဣထရီလာလူတွေလမ်းမှာပင်လယ်ကြီးခံပြီးတော့တစ်ဖက်ကန်းကိုကူးလို့မရတဲ့အချိန်မှာအဲ့လန်နန်မြောက်လိုက်တဲ့အခါမှာရေတွေကနှစ်ချမ်းကွဲသွားတယ်ဘာကြောင့်လဲဖခင်ရဲ့လက်ထဲကိုရောက်သွားလို့ဖြစ်တယ်အာမင်အာမင်အဲ့ကျွန်တော်တို့မှာရှိရဘာမှမဟုတ်ဘူးဆိုတဲ့အရာလေးတွေကဖခင်ရဲ့လက်ထဲကိုရောက်သွားရင်နမိတ်လက္ခဏာတွေဖြစ်လာတယ်။အန်အိုးဘွေရလူတွေကိုကင်နှုတ်လို့ရတဲ့ကြီးမားတဲ့နမိတ်လက္ခဏာတွေဖြစ်လာတယ်။တတိယချက်မေးခြင်းနဲ့တင့်မှာရှိတဲ့အရာတွေကတင့်ဟာပဲဖြစ်နေသေးလား။ဒါမှမဟုတ်ထာဝရဘုရားဤပိုင်ဆိုင်သောအရာဖြစ်နေသလား။ဒီနေ့အဲ့ဒီအရာမိတ်ဆွေဒီနေ့စဉ်းစားဆင်ခြင်ပါ။ကျွန်တော်တို့မှာရှိရှိသမျှအရာအားလုံးကဘုရားသခင်ရဲ့ဥစ္စာပဲဖြစ်ပါစေ။အာမင်ဟာလေလုယာအာမင်အဲ့ဘုရားသခင်ကမောရှေကိုဒီလိုမျိုးသွားခိုင်းနေလုတ်ခိုင်းတဲ့အခါမှာမောရှေလက်ခံသလားဒီလိုမျိုးဘုရားသခင်သူ့နမိတ်လက္ခဏာပြတ်ပြီးတဲ့အခါမှာလက်ခံလာဆိုမောရှေလက်မခံသေးဘူးဖြစ်တယ်ဘုရားသခင်သူဘာပြန်ပြောလဲဆိုလို့ရှင်အငယ်တစ်စင်မှာမောရှေကလည်းအိုးဘုရားရှင်အကျွန်ုပ်၌နှုတ်တတိမရှိပါအထက်ကလည်းမရှိပါကိုတော်ကျွန်အမိန်တော်မူသောအခါ၌ပင်မရှိပါနှုတ်လေးတော်သူစကားနည်းနည်းပြောတတ်တော်သူဖြစ်ပါဤဟုထာဝရဘုရားအားလျှောက်ဆို၏ဘုရားသခင်မောရှေပြန်ပြောတယ်"ကိုတော်နမိတ်လက္ခဏာပြတာကတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်မဖြစ်နိုင်ဘူးထင်တယ်"ကိုတော်တူပါရင်တော့မှကျွန်တော်မဖြစ်နိုင်ဘူးထင်တယ်ဘာလို့လဲဆိုကျွန်တော်ကနှုတ်လေးတဲ့သူဖြစ်တယ်နှုတ်အားတဲ့သူဖြစ်တယ်တကယ်တော့မောရှေကအေကုတုပြည်မှာနေခဲ့တဲ့အချိန်မှာအေဂုရုပညာတွေကိုတတ်တော်သူဖြစ်တယ်။ကျမတို့တမန်တော်ဝိထုမှာမောရှေအကြောင်းကိုပြန်ပြောတဲ့အခါမှာနှုတ်သက်တည်နဲ့ပြည့်စုံတော်သူလို့သုံးလုံးထားတာကိုကျမတို့မြင်ရတယ်။အဲ့တော့ဒီနေ့အပြင်မောရှေကနှုတ်သက်တည်ရှိတဲ့သူဖြစ်တယ်။ဒါပေမဲ့ဖခင်သခင်ကို तू ကအကြောင်းပြတယ်။ကိုရောကျွန်တော်နှုတ်နေတဲ့သူဖြစ်ပါတယ်။ဖြစ်ကောင်းတော့ဖြစ်နိုင်ပါတယ်။ तू တော်ထဲမှာပဲနေတာများသွားတဲ့အတွက်လူတွေနဲ့တိတ်စကားမပြောတော့စကားတိတ်မပြောတတ်တော့တာဖြစ်ကောင်းဖြစ်နိုင်။အဲ့ဒါပေမဲ့လေဒါဟာကောင်းတဲ့အကြောင်းပြချက်တော့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဖခင်ကအောက်မှာဆက်ပြောတယ်လူရဲ့နှုတ်ကိုဘသူဖန်ဆင်းလဲစကားအတော်သူနားပင်တော်သူမျက်စိမြင်တော်သူမမြင်တော်သူတို့ကိုအဘယ်သူဖန်ဆင်းသည်ငါခြာရဖခင်ဖန်ဆင်းသည်မဟုတ်တော့အဲ့ဖခင်ကဒီလိုပြောလို့ဖခင်ကမျက်စိကန်းတဲ့သူတွေကိုဖခင်ကဖန်ဆင်းပြီးဖခင်ကမျက်စိကန်းတဲ့သူတွေဒုက္ခပေးထားတယ်လို့ပြောချင်တာမဟုတ်ဖခင်ပြောချင်တာကဘလောက်ပဲဆိုးရွားတဲ့အခြေအနေမှာရှိနေပါစေငါသုံးနိုင်တယ်မဟုတ်ဘူးလားလို့ဖခင်ကပြောချင်တာဖြစ်တယ်မိုးရှေကဖခင်ကကျွန်တော်နှုတ်နေတဲ့သူဖြစ်တယ်ကျွန်တော်နှုတ်အားတဲ့သူဖြစ်တယ်လို့ဖခင်ကပြန်ပြီးတော့အကြောင်းပြချက်ပေးပေမဲ့ဖခင်ကအဲ့ဒီအကြောင်းပြချက်လက်ခံလားလက်မခံဘူးဖြစ်တယ်ဖခင်ကဘာပြောလဲဆိုရင်အောက်မှာသို့ဖြစ်၍တီးနှုတ်နိုင်ငါရှိ၍သင်သည်အဘယ်သို့ပြောရမည်ကိုတွန့်တင်မည်ဖခင်ကပြောတယ်အကယ်လို့မင်းစကားမပြောတတ်ဘူးဆိုရင်တော့ငါမင်းရဲ့နှုတ်မှအတူရှိပြီအမေနှုတ်ဘလို့ပြောရမလဲဆိုတော့တွန်တင်ပေးမယ်ကျမတို့ကိုဘုရားခင်သုံးဖို့ရန်အတွက်လိုအပ်နေတာအများကြီးလုတ်တက်ဖို့မဟုတ်တွန်တင်ပေးခြင်းခံယူဖို့ပဲဖြစ်တယ်လူအချို့တွေကမလုတ်တက်မလုတ်တက်တာပြဿနာမဟုတ်ဒါပေမဲ့မလုတ်ချင်တာပြဿနာမလုတ်ချင်ရင်တော့တင်ပေးလို့မရဘူးဖြစ်တယ်လုတ်ချင်ရင်တော့ဘုရားခင်တင်ပေးလို့ရတယ်အမေဆွေဒီလိုတဲ့အကြောင်းပြချက်တွေဖခင်ကပေးနေလားကိုရကျွန်တော်အသုံးမဖြစ်နိုင်ဘူးထင်တယ်ကျွန်တော်မလုံနိုင်ဘူးထင်တယ်ကျွန်တော်မတက်နိုင်ဘူးထင်တယ်သင်ပြောနေလားဖခင်ဖခင်မိတ်ဆွေသိစေချင်တယ်မင်းကလေးလုတ်ချင်ရင်ငါသင်ပေးလို့ရတယ်ကျွန်မစပြီးတော့မို့တော့ဆောင်းတဲ့အခါကျွန်မဘာမှမတက်ခဲ့ပါလူတွေဘလို့ဦးဆောင်မလဲမသိဘူး leadership skills တွေလည်းကျွန်မမှမရှိဘူးကျန်းစာလည်းမသင်တတ်ဘူးကျန်းစာလည်းမဟောတတ်ဘူးဒါမှကျွန်မမှတစ်ခုပဲရှိဖခင်ကျွန်မကိုသုံးပါဖခင်ကိုတော့သုံးမြင်ကျမကိုသင်ပေးပါကျမဒါတွေလည်းမလုပ်တတ်ဘူးဟိုဟာတွေလည်းမလုပ်တတ်ဘူးကျမမှတနေ့တနေ့ဆူတောင်းရတာဘာဖြစ်လို့လဲဆိုကျမဘာမှမလုပ်တတ်လို့ဖြစ်တယ်ဟဲ့ဖခင်ကလုတ်ချင်တဲ့သူတွေသင်ပေးတဲ့ဖခင်ဖြစ်တယ်လိုအပ်နေတာသင်သင်ယူခြင်းစိတ်ရှိဖို့လိုအပ်တယ်
အာမင်အမောရှေကိုဖခင်အဲ့လိုပြောပေမဲ့မောရှေလက်ခံသလားလက်မခံဘူးဖြစ်တယ်ဖခင်ပြန်ပြောတယ်အငယ်73မှာမောရှေကလည်းအိုးဖခင်အလိုရှိသောသူဤလက်တွင်ပေးလိုက်တော်မူပါတဲ့ဖခင်ပြောတယ်ကိုတော့မဖြစ်နိုင်ဘူးတဲ့အခြားတယောက်ကိုပဲပေးလိုက်ပါတဲ့ဒီအခါမှာဖခင်ကစိတ်ဆိုးတယ်ဆိုတာကျွန်တော်မြင်ရတယ်အငယ်74မှာထာဝရဘုရားကလည်းမောရှေအားအမျက်တော်ထွက်၍မောရှိဟာဖရာသခင်ရဲ့စိတ်ရှိခြင်းတီးခံခြင်းကိုကုံဆုံးစေတယ်။ဖရာကအလွန်စိတ်ရှိသောသဘောရှိတဲ့ဖရာဖြစ်တယ်။ဖရာသခင်ကအမြင့်ထွက်ခြင်းကနှေးတော်မူတယ်လို့ကျမ်းစာမှာရေးထားတယ်။ရေးထားတယ်ဘယ်သူမှမဟုတ်ဘူး။မောရှိပဲရေးထားတာ။မောရှိကောင်းကောင်းသိတယ်။ဖရာကဘလောက်တောင်စိတ်ရှိတဲ့သူဖြစ်လဲဆိုတာ။သူအနာဂတ်မှာသူကြုံတွေ့လာရတဲ့အခါမှာဒါကြောင့်မို့သူကကျမ်းစာထဲမှာထည့်ရေးထားတယ်။ဖခင်အမျက်ထွက်ခြင်းကနှေးတယ်ဒါပေမဲ့အလောင်းအမျက်ထွက်တာတီးခံနိုင်တဲ့ဖခင်တော်မှမိုးရှီကိုစိတ်ဆိုးရတယ်ဖခင်ဘာကြောင့်အမျက်ထွက်လဲမိုးရှီသူ့ကသူအားငယ်နေတာဖခင်ဘာလို့စိတ်ဆိုးရလဲမိစွေတိလားတခါတည်းမှာကျမတို့ကကိုယ့်ကိုအားငယ်နေတာကဖခင်အမျက်ထွက်စီအဲ့လိုပြောလို့သင်အားငယ်ရရဖခင်မနစ်သိမ့်ပေးပဲနဲ့စိတ်ဆိုးနေတာအဲ့လိုမဟုတ်အားငယ်တဲ့သူကိုဖခင်ကအားပေးတဲ့ဖခင်ဖြစ်တယ်။အာမင်။ဖခင်ကအားပေးတယ်။ဒါကြောင့်လေမောရှေကိုဇက်တိုက်အကြင်ကြင်သူပြန်ပြီးအားပေးနေတာဖြစ်တယ်။ငါတင်တဲ့အတူရှိမယ်။ငါတင့်ကိုတွန်တင်မယ်။ငါအားလုံးသိတယ်။ငါအားလုံးမြင်တယ်။ငါမင်းအတွက်ထောက်ပံ့ပေးမယ်။ငါမင်းနဲ့နမိတ်လက္ခဏာလုပ်မယ်။ဖခင်ဒါဝိရှောက်သူ့ကိုအားပေးနေတယ်။ဒါပေမဲ့မောရှေဘာကြောင့်ဖခင်စိတ်ဆိုးလဲဆိုမောရှေကသူ့ကိုသူအားငယ်တာတွေမကတော့သူကခေါင်းမာနေတာဖြစ်တယ်။ကျန်းစာရမှာအဲ့ဒါကို stiff neck လို့ခေါ်တယ် stiff neck ဆိုတာခေါင်းမာခြင်းလေဘင်းခိုင်မာတာလေဘင်းခိုင်မာတာတော့ဖျားခင်မကြိုက်ဘူးဖြစ်တယ်တင်အားငယ်တာကိစ္စမရှိဖျားခင်တင်အားငယ်နှစ်သိမ့်ပေးတဲ့အခါမှာဖျားရဲ့နှစ်သိမ့်ပေးခြင်းခံယူပြီးတော့ပြောင်းလဲဖို့လိုအပ်တယ်ခေါင်းမမာနဲ့အချို့ကအရင်ခေါင်းမာတယ်ဖျားခင်ဘယ်လောက်နှစ်သိမ့်နှစ်သိမ့်လက်မခံအဲ့ဒါဆိုတော့ဖျားကိုစိတ်ဆိုးစေလိမ့်မယ်ကြည့်အကြီးမြတ်ဆုံးသောဖခင်ကဘယ်သူကစိတ်ဆိုးစေရဲတယ်ခေါင်းမာနေသူတွေကဖြစ်တယ်ခေါင်းမာခြင်းကပုံကန့်ခြင်းဖြစ်တယ်ချောမလို့ပြရစင်းနဲ့ no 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 သူမသိတဲ့အရာကဘာလုပ်နေလဲဖခင်ကိုပုံကန့်နေတာဖခင်ကဘယ်သူက no ပြောရဲလဲဖခင် yes ဆိုရင်ကျမတို့ဒီ yes ဖြစ်နေရမှာဒါပေမဲ့ဖခင် yes တောင်ကို no လို့ပြောနေအမကောင်းမှုဖြစ်တယ်ညီကောင်မတော်အဲ့ဒါသင်ကိုယ်သင်အားငယ်ပြီးတော့ဖခင်ကတော့တုံးလို့မရဘူးလို့မိတ်ဆွေခံစားနေတယ်ဆိုရင်ဖခင်ကမိတ်ဆွေနှစ်သိမ့်ပေးတဲ့အခါမှာနားထောင်လိုက်ပါခေါင်းမမာပါနဲ့အဲ့ဒါဖခင်ကအမျက်ထွက်စီဖခင်ကဘာပြောလဲဆိုအငယ်ဆက်လေးမှာသာရဖခင်မောရှေကအမျက်တော်ထွက်၍လေဝိလိုအာယုံသည်သင်ဤအကိုဖြစ်သည်မဟုတ်လို့သူဒီကောင်းမှုဆိုပြောတဲ့ဒီကိုငါတိဤသူဒီလည်းသင်ကိုခရီးဥကြုံပြုတ်ခြင်းကယခုလာဤတွေ့မြင်တော့ကဝမ်းမြောက်လိမ့်မည်အဖေကဘာပြောလဲဆိုမောရှေမင်းကမင်းရဲ့အကိုအာယုံရှိရဲ့အာယုံကအပြိုးကောင်းနေဆိုငါသိတယ်ဖခင်ကကျမပြောတယ်ဒီကျန်းစာဟာအရင်စိတ်ဝင်စားစရာကောင်းတယ်ဖခင်ကငါသိဤဆိုတဲ့အရာနဲ့လူကိုစကားပြောနေဖခင်ကမောရှေကိုပဲသိတာမဟုတ်မောရှေအကိုအကြောင်းလည်းသိတယ်မောရှေရဲ့အကိုကဘာအာသာချက်ရှိလဲဆိုတာလည်းသိတယ်အာမင်မိတ်ဆွေဖခင်ကမိတ်ဆွေနဲ့ပတ်သက်ပြီးအရာအားလုံးသိတယ်မိတ်ဆွေသူဘလို့အသုံးပြရမလဲသိတယ်မိတ်ဆွေအားနေတဲ့အခါမှာအားကြီးတဲ့အခြားသောသူတွေကလည်းမိတ်ဆွေကူညီပေးဖို့ရန်အတွက်ဖခင်စေလွတ်ပေးမှာဖြစ်တယ်ဖခင်အားလုံးသိပြီးသားဖြစ်တယ်ဟာလေလုယာသူဒီလေတင့်ခီးဥချိုပြုခြင်းကယခုလာဤဖခင်ဘလောက်လဲဘလောက်တောင်သိလဲဆိုလို့ရှင်အာယုံဟာမောရှေလာမယ့်အရာကိုကြိုဆိုလိုက်မယ်ဆိုပြီးတော့သိတယ်ဆိုတဲ့အရာကိုမောရှေကြိုပြီး prophet ပြုတကယ်လဲဟုတ်တယ်မောရှေအေဂုတုပြုကိုသွားလဲသွားရောအာယုံကသူ့ကိုထွက်ပြီးတော့ကြိုတာဒါကအာယုံကမောရှေလာပြီးဆိုဘလို့သိလို့လဲအဲ့ဒီခေတ်မှာဖုန်းလည်းမရှိဘူးเนาะ WhatsApp နဲ့ပို့လိုက်တာလည်းမဟုတ် Messenger ကနေ I'm coming ဆိုတာမျိုးနော်ဓာတ်ပုံရိုက်ပြီးတော့ပို့လိုက်တာလည်းမဟုတ်အာယုံဘလို့သိတာလဲ prophetic ဉာဏ်ပညာဖြစ်တယ်ဖခင်ကအာယုံထွက်ကြိုခိုင်းတာအဲ့ဒီကအားဖြင့်မောရှေတတ်သိပေးနေတာဖြစ်တယ်ငါအားလုံးသိတယ်
I am omniscient God. Omniscient ဆိုရဲအတိတ်ပြအရာခတ်သိအောင်သိတဲ့သူဖြစ်တယ်အတိတ်ကအရာတွေလည်းငါသိတယ်အခုဖြစ်နေတဲ့အရာတွေကိုလည်းငါသိတယ်ဒါနဲ့တမကအနာဂတ်မှာဘာဖြစ်လာမလဲဆိုတာပဲငါကြိုပြီးတော့သိတယ်ဖရာဖြစ်တယ်အဲ့ဒီဖရာကသင်ကိုရွေးချယ်တယ်အဲ့ဒီဖရာကသင်ကိုစေလွတ်တယ်လို့ဖရာခင်သူ့ကိုပြောတဲ့အခါမှာမောရှိကိုဖရာခင်စေလွတ်တဲ့အခါမောရှိမငြင်းတော့ဘူးဖြစ်တယ်မောရှိဖရာခင်ခိုင်းတဲ့အရာလုပ်ဖို့ရန်အတွက်သူထွက်သွားတယ်အဲ့ဒီခါမှာဘုရားကမိုးရှူပြောတယ်ငါနမိတ်လက္ခဏာတွေသင်တဲ့အတူလုပ်မယ်ဖာရောရဲ့နှလုံးကခိုင်မာစေပြီးတော့အဲ့ဒီစကားကိုပြောတဲ့ခါမှာလေအချို့လူတွေကလေဖာရောရဲ့နှလုံးခိုင်မာစေတာဘုရားသခင်ဖြစ်တယ်ဘုရားကလူတွေရဲ့နှလုံးသားဘာလို့ခိုင်မာစေပြီးတော့နောက်ဆုံးကျတော့ဘာဖြစ်လို့သူတို့အပြစ်စီရင်တာလေဆိုပြီးသူကမြင်တတ်တယ်အဲ့ဒါလေးကိုကျွန်မအနေနဲ့ရှင်းပြခြင်းလေကျွန်တော်တို့မီးရဲ့ဂုံတတိယဖြစ်ပေါ်လာပစ္စည်းတွေရဲ့အပေါ်မှာမူတည်ပြီးတော့အဲ့ဒီပစ္စည်းတွေကပြောင်းလဲသွားတာရှိတယ်เนาะဥပမာဆိုပါစို့เนาะကျမတို့နေဆိုရင်အချို့တော့အရာဝတ္ထုတွေအပေါ်မှာနေထိုးတဲ့အခါမှာပစ္စည်းတွေကမာသွားတာရှိတယ်အပူချိန်ထဲမှာမှမာသွားတာမကျမတို့ကိမိုးတွေပဲဖုတ်လဲဆိုအပြင်မှာပျော့ပျော့ကြီးဒါပေမဲ့အပူချိန်ထဲမှာမာသွားတယ်ဟုတ်လားဒါပေမဲ့အချို့တော့ပစ္စည်းတွေကကြတော့အပူချိန်ထဲမှာပြော့သွားအဲ့တော့နေကအဲ့ဒီပစ္စည်းတွေကိုမာစေတာပြော့စေတာမဟုတ်နေရဲ့ဂုံတတ္တိကတော့နေရဲ့ဂုံတတ္တိပဲဒါပေမဲ့မာတဲ့အရာဟာအဲ့ဒီပစ္စည်းရဲ့ဂုံတတ္တိကြောင့်ဖြစ်တယ်ဘုရားသခင်ကကဖာရောရဲ့နှလုံးသားမာစေတယ်ဆိုတာဖာရောဘယင်နှလုံးသားဘုရားကပြောင်းပြစ်တာမဟုတ်ဘုရားသခင်ကသူ့ရဲ့တရားစီရင်ခြင်းကိုစေလွတ်တာဖြစ်တယ်။သူတရားစီရင်ခြင်းကိုစေလွတ်တဲ့အခါမှာအကယ်လို့သာဖာရောဘုရင်ရဲ့နှလုံးသားရဲ့ဂုံတတ္တိကပြုတ်ပြောင်းတတ်တဲ့ဂုံတတ္တိရှိတယ်ဆိုရင်အမျက်တော်လာတဲ့အခါမှာသူကပြောင်းလဲရမှာ။ဒါပေမဲ့အမျက်တော်လာတဲ့အခါမှာသူ့ရဲ့ဂုံတတ္တိကမာဖို့ရန်အတွက်ပဲဖြစ်နေတယ်။အဲ့တော့ဘုရားပုံမှာမူတည်ရမို့အဲ့ဒီလူတွေရဲ့နှလုံးသားရဲ့ဂုံတတ္တိပုံမှာမူတည်တာဖြစ်တယ်။အဲ့သူ့ရဲ့နှလုံးသားမာတယ်ဘုရားဘလောက်ပဲအမျက်တော်ပြပြီးမဲ့လေ။နောင်တမရ။ပို့ပို့ပြီးတော့ခိုင်ပါတယ်။ဘုရားကဖာရောရဲ့နှလုံးသားကိုခိုင်ပါစေတယ်ဆိုလို့ဘုရားကသူ့နှလုံးသားကိုပြောင်းပြစ်လိုက်တာမဟုတ်။ဘုရားကတရားစီရင်ခြင်းစေလွတ်တာလို့ပြောချင်တာဖြစ်တယ်။ဘုရားကပြောမို့ရှင်။ငါတင်တဲ့အတူလို့လုပ်မယ်။ဖာရောဘုရင်ကိုနမိတ်လက္ခဏာတင်ပြရမယ်။ငါရဲ့သားဦးတွေကိုငါသူ့ရဲ့ပြည်တွေကနေခေါ်ထုတ်မယ်။ဣဒရီလာလူတွေဘုရားကံဘလို့သုံးလဲငါရဲ့သားဦးလို့သုံးတယ်အကယ်လည်းဟုတ်ပါတယ်သူတို့ကသားဦးတွေဖြစ်တယ်သားဦးရဲ့ကောင်းကြီးမင်္ဂလာတွေကိုကျမတို့တပားမျိုးသားတွေတော့ဖြစ်တဲ့လူတွေကခံစားရတာဖြစ်ပါတယ်အဲ့တော့ဘုရားကံသူ့ရဲ့လူတွေအတွက်အလွန်စိတ်အားကြီးတော်သူအဲ့ဒီသူ့ရဲ့လူတွေအတွက်နမိတ်လက္ခဏာကိုပြဖို့ရန်အတွက်အလွန်စိတ်အားကြီးတော်ဘုရားဖြစ်တယ်အဲ့ဒီအတွက်သူအသုံးတော်ခံမဲ့မောရှိကိုဘုရားခင်ခေါ်တယ်လို့ပဲဒီနေ့မှာကျမတို့လည်းဘုရားခင်ခေါ်နေတယ်ဒါပေမဲ့ကျမတို့မောရှိလိုမျိုးဖြစ်နေသလားကိုယ့်ကိုအားငယ်မှုတွေနဲ့ကိုယ့်ကိုစိတ်မချမှုတွေနဲ့မလုတ်ချင်တဲ့အရာတွေနဲ့မဖြစ်နိုင်ဘူးဆိုတဲ့အကြောင်းပြချက်တွေနဲ့ဒီနေ့ကျမတို့ပြည့်နေသလားခုမကြခင်မှာဆိုရင်ဧဝံဂေလိထပ်ဖို့ရန်အတွက်စီစဉ်နေရှိကြတယ်အသင်းတော်မှာ home service အသစ်တွေစပြုဖို့ရန်အတွက်ရှိကြတယ်ဧဝံဂေလိတရားမိမိရဲ့မိတ်ဆွေတငယ်ချင်းတွေဟောဖို့ရန်အတွက်မိတ်ဆွေဖခင်ကိုနှိုးဆော်တဲ့အရာတွေရှိတယ်။ဒါမဲ့ဒါတွေကိုမဖြစ်နိုင်ဘူးလို့ပြောနေလား။ဖခင်ကသူ့ရဲ့ဂတိတော်တွေပြည့်စုံဖို့ရန်အတွက်တင့်ကိုခေါ်နေတယ်။အဲ့ဒီအရာကတင့်ရဲ့ပန်းနိုင်မဲဖြစ်တယ်။တင့်ဘဝဖခင်အသုံးတော်ခံဖို့ရန်အတွက်ဖခင်ဒီမိကြီးမှာထားထားတာဖြစ်တယ်။အဲ့လိုတင့်ဖခင်ခေါ်ခြင်းဝန်ခံဖို့အတွက်ခက်ခဲနေလား။ဖခင်ရဲ့မျက်မှောက်တော်ကိုအသိမပြုတ်ဖို့ရန်အတွက်ခက်ခဲနေလားမိုးရှိတလုံးမီးလောင်နဲ့ခြုံဖို့ကိုမြင်လာတော့မှဖခင်ကိုအသိမမပြုတ်နိုင်ဘူးဖြစ်နေဒီနေ့ချုံသောသူတွေလည်းဖခင်မျက်မှောက်တော်တလောက်ထင်ရှားနေတာလားဒေ့ပြောနေတာလားအသိမမပြုတ်နိုင်ဖြစ်နေသလားတန်ရှင်းတဲ့မျက်မှောက်တော်တွေမှာရှိနေရနေပြီမိုးရှိကဖနက်မချုပ်ဒါကြောင့်ဖခင်ကိုယ်တိုင်ကလာပြောရတယ်မိုးရှိမိရနေတဲ့အရာကတန်ရှင်းတဲ့အရာဖြစ်တယ်ဖနက်ကိုချုပ်ပါတခါတည်းမှာကျမတို့တန့်ရှင်းတဲ့ဖရားရဲ့ရှေ့တော်မှာရှိနေလျက်နေပြီမတန့်ရှင်းတဲ့အရာတွေကိုဆက်ပြီးတော့ဆွေးကင်ထားနေသလား
ဖယားရဲ့နှစ်သိမ့်ပေးနေလျက်နဲ့ပင်ဆက်လက်ပြီးခေါင်းမာနေသလားဟဲ့ဖယားကအဲ့လောက်ခေါင်းမာတယ်မိုးရွှေလက်မလွတ်တယ်လို့ပဲဒီနေ့တင်လက်မလွတ်ဖဲနဲ့စကားပြောနေတယ်မိတ်ဆွေတင်မလွတ်ချင်တဲ့အရာတင်မမြင်ချင်တဲ့အရာတင်မသွားချင်တဲ့အရာဟာဖယားကလုတ်ခိုင်းခဲ့တဲ့အရာဖြစ်နေမယ်ဆိုရင်တင်ဘလို့လုံးမလဲတင်လို့ဖို့ရွေးချယ်မှာလားဒါမို့ရင်နောက်တစ်နှစ်ပေါင်းများစွာပြန်ကြတဲ့အထိတင်ဆောက်အောင်မှာလားဘာကတင်ကိုစီးတားနေရလဲတင်မာနာလားတင်ဝိညာဉ်တော်အတိမတ်မပြုတ်နိုင်ခြင်းကလားတင်မလောကရာတွေကိုဆွဲလန်းနေခြင်းနေရလားဘာကတင်ကိုစီးတားနေရဖယားခင်တဲ့ကိုတုံးပြို့ဖို့ရဲ့ဘေးအရာကတဲ့ကိုစီးတာတဲ့ရဲ့ကြောက်ရွံ့ခြင်းတွေရလားကိုယ့်ကိုယ်မထိုက်တန်ဘူးလို့ထင်တဲ့အရာတွေရလားအဲ့ဒီအရာတွေအားလုံးကိုထားခဲ့ပြီးတော့ဒီဒီမောရှိလို့ပဲဖယားခိုင်းနေရတော့လို့မင်းဆိုရင်လူတွေများစွာမောရှိရအတိုင်းမသိများပြသောလူတွေကိုကယ်နှုတ်ခဲ့တဲ့သူဖြစ်လာတယ်မြေကြီးပေါ်မှာလာမယ့်ယေရှုခရစ်တော်ကိုပရိုဖက်ပြုတဲ့အနေနဲ့ကေနှုတ်တော်ဒူအနေနဲ့ဖခင်ရဲ့အသုံးပြုတဲ့သူဖြစ်လာတယ်။နေတဲ့ဟာလေမြေကြီးမှာရေရွှေဘုံတော်ပြသဖို့ရန်အတွက်ဖြစ်တယ်။နေတဲ့ကိုဖခင်အသုံးပြုဖို့ရန်အတွက်စီးတားနေတဲ့အရာမှန်သမျှကိုချထားပြီးတော့ဒီဖခင်အတွက်စတင်ပြီးတော့အသက်ရှင်ရအောင်။အာမင်။ကျမနဲ့အတူတူကဆုတောင်းရအောင်။ဖခင်သမီးတို့အသက်တော်ဆက်ကပ်ပါれ။ကိုရောကျွန်ုပ်တို့အသုံးပြုခြင်းနဲ့အတွက်ခေါ်နေတဲ့အတောင်ကျွန်ုပ်ကြားပါれ။ကိုဒီတောင်ချပ်ပြီးတော့ကျွန်ုပ်လိုက်လာပါတယ်ကိုရောကျွန်ုပ်တို့ရဲ့အထဲထဲမှာရှိနေတဲ့မကြေရာချင်းနေကြောက်ရွံ့ချင်းနေမထိုက်တန်ဘူးလို့ထင်တဲ့အရာတွေအားလုံးအတွက်တောင်းပန်ပါတယ်ဒီအရာတွေအားလုံးကျွန်တော်တို့ချပါတယ်ကျွန်တော်တို့ကိုရောနောက်ကိုလိုက်ဖို့ရအတွက်ပဲဆုံးဖြတ်ပါတယ်ဖာကျွန်တော်တို့ကိုရောအသုံးပြုတော်မူပါ I surrender all to you God.အရာခတ်သိန်းကိုကိုရလက်တော်ထဲမှာစက္ကပ်အနံပါတယ်ဘုန်းတော်အတွက်အသုံးပြုတော်မူပါမြေကြီးပေါ်မှာခရစ်တော်ရဲ့လူတွေကိုခရစ်တော်ကဲသို့ကယ်နှုတ်ဖို့ရန်အတွက်ကျွန်တော်အသုံးခံချင်ပါတယ်ကျွန်တော်ကိုအသုံးပြုတော်မူပါကြီးမားစွာကိုရအသုံးပြုမဲ့အကြောင်းကိုလည်းယုံကြည်ပါတယ်ဒီရင်တက်တာအခုချိန်မောရှိလို့ပဲတောထဲမှာသိုးပဲကြောင်းနေရတဲ့ချိန်ဘာမှဖခင်မသုံးဘူးလို့ထင်နေတဲ့အချိန်မှာဖခင်ကတင့်ကိုကြီးစွာအသုံးပြုဖို့ရန်အတွက်ပြင်ဆင်နေတာဖြစ်တယ်။ဒီဟာအဆုံးမဟုတ်သေးဘူးလို့ဘုရားခင်တင့်ကိုပြောတယ်။နှစ်40မိုးရှိကြာသွားတယ်။တင်မလောက်ကြာပြီလေ။ဒါဘုရားခင်ပြောတယ်တင်။ဒါအဆုံးမဟုတ်သေးဘူး။ငါတင့်ကိုကြီးစွာအသုံးပြုမယ်။ဘုရားခင်အယောက်ချင်းစီတိုင်းပေါ်မှာထားတဲ့ကိုယ်ရဲ့ကြီးမားတဲ့ခေါ်ခြင်းကိုအယောက်ချင်းစီမြင်ဖို့ရန်အတွက်သမီးဆုတောင်းပါတယ်။မိုးရှိကိုမီးလောင်တဲ့ချုံပေါ်မှာကိုယ်ရလာပြီးစကားပြောတယ်လို့ဒီနေ့ယခုညမှာကျွန်တော်အပြည့်ကိုယ်ရစကားပြောတဲ့အရာသူတို့မြင်စေပါ။သူတို့ရဲ့တတ်တာမှာကိုယ်ရခိုထားတဲ့ကြီးမားတဲ့သူ destiny ကိုမြင်စေပါဖ။သမီးတွေဘဝဟာကိုယ်ရအတွက်အသုံးမခံဘူးဆိုရင်ကျွန်တော်တို့ဘဝအတိတ်ပဲမရှိပါဘူး။ဒါကြောင့်ကိုယ်ရကျွန်တော်တို့အသုံးပြုတော်မူပါ။ကိုယ်ရဘုန်းတော်ကိုယ်ရနာမတော်အတွက်ကျွန်တော်ကိုအသုံးပြုတော်မူပါ။လူတွေများစွာခရစ်တော်သိလာဖို့ရန်အတွက်အသုံးပြုတော်မူပါကျွန်တော်မလုတ်ချင်ဘူးဆိုတဲ့အလုပ်လည်းမရှိတော့ပါဘူးကျွန်တော်မသွားချင်ဘူးဆိုတဲ့နေရာမရှိပါဘူးကျွန်တော်မတွေ့ချင်တဲ့လူဆိုတာလည်းမရှိပါဘူးမဖြစ်နိုင်ဘူးလို့လည်းမပြောတော့ပါဘူးကိုယ့်ကိုယ်မထိုက်တန်ဘူးလို့လည်းမမြင်တော့ပါဘူးကိုတော့အသုံးပြုတော်မူပါကြီးစွာသောဘုန်းတော်ထင်ရှားဖို့ရန်တော့ကျွန်တော်တို့သုံးတော်မူပါယေရှုဘုရားနာမနဲ့သမီးတွေအသက်တာအသီးတွေလက်တော်၌စက္ကန့်အနှံလျက်ဆူတောင်းကြပါရဲ့ဖာအာမင်အာမင်ဟာလေလုယာအယောက်ချင်းစီတိုင်းကိုဖခင်ကြီးမားစွာအသုံးပြုမှာဖြစ်တဲ့အဲ့ဒီတော့လက်ခံတဲ့သူတွေအယောက်ချင်းစီတိုင်းဖြစ်ကြပါစေ။